ဒီအစိုးရသားဖြစ်ပြီးအစိုးရလိုင်းအောင်မလုပ်ဖဲနဲ့တရုတ်ဆောင်လုပ်တယ်လဲဆိုတော့ကျွန်တော်အဖေနဲ့မတည့်လို့အဖေလက်ဟိုလိုမခန့်ခြင်းစိတ်ပေါ့နော်အဲ့လိုအရန်ပြင်းတဲ့ခါကျတော့ကျွန်တော်မြန်မာသချင်းတွေပါနားမထောင်ဘူးဘလောက်လဲဆိုတော့အဲ့လိုမျိုးအဖေလုပ်တဲ့အလုပ်ကိုကျွန်တော်လုံးဝမလုပ်ဘူးလို့ကျွန်တော်ဆုံးဖြတ်တာအဲ့လိုအဲ့တော့ငါတခုငါဟွာဖြစ်အောင်လုပ်မယ်ငါအဲ့လိုငါစူးစမ်းပြရမယ်အဲ့လိုစိတ်မျိုးအဖေကလည်း maybe အဲ့ဒါလည်းအဲ့လိုဖြစ်စေချင်လို့ပဲသူကျွန်တော်လည်းအမြဲတမ်းခဏရံဖြစ်သလားတော့မသိဘူးပေါ့နော်အဲ့တော့အဆိုဒါအခုထိလုံလာတဲ့အရာလို့ဒါအဖေတခါမှမကန့်ကွက်ခဲ့ဘူးမကန့်မပါဘူးမကန့်မပါဟုတ်ဘာလို့လဲသူကသဘောကျတယ်ပေါ့ဆင်းရဲမှတည်နေတာသဘောမကျတာလည်းရှိမှာပေါ့နော် of course အဟိုမှာသဘောတရားတော့ तू တက်တူးမထိုးနဲ့ဆိုပြောရင်ကျွန်တော်ထိုးတာပဲအဲ့လိုမျိုးပါအဲ့ဒါတော့သဘောကျမှာတော့မဟုတ်ပါဘူး तू မလုံနဲ့လို့ပြောတာအရာရယ်အဲ့လိုပဲကျွန်တော်လည်း तू မလုံစေချင်တဲ့အရာရှိတာပဲ तू လည်းဟုတ်တယ်မှာအဲ့ဒါဆိုအဲ့လိုမျိုးပေါ့ဒါလူချင်းပဲပေါ့နော်ဟိုတားဖားရေလို့မဟုတ်ကျွန်တော်တို့ကတကယ်ချင်းလို့ပဲပေါင်းနေကြအဲ့ဒါကြောင့်လည်းခဏတစ်ချက်ချင်းဖြစ်ကြရအောင်